အားလုံးပဲမင်္ဂလာပါ KTV Knowledge Bank ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်အလှည့်ကြလာတဲ့ corner လေးကတော့ business corner ပဲဖြစ်ပါတယ်ဗျအဲ့တော့ဒီတစ်ပတ် business corner အတွက်ကျွန်တော်ဘာလုပ်ရမလဲဆိုတဲ့ခေါင်းစဉ်လေးကိုစဉ်းစားနေနေကျွန်တော်ရဲ့ချစ်လာသောတကယ်ကြီးတယောက်အကြံပေးတယ်ဗျ stock market လေးအကြောင်းလုပ်ပါလားတဲ့ဒီအကြံပေးချက်လေးကိုကျွန်တော်ကြားလိုက်ရစမှာပဲဒီခေါင်းစဉ်လေးကတိတ်ကိုကောင်းမွန်တဲ့ခေါင်းစဉ်လေးဖြစ်မယ်လို့ကျွန်တော်သိလိုက်ရပါတယ်ကျွန်တော်ဘာလို့ဒီလိုကြိုးလိုက်တယ်ဆိုတော့ကျွန်တော်မြန်မာနိုင်ငံဟာဈေးဝယ်စီးပွားရေးစနစ်ကျင့်သုံးနေတဲ့နိုင်ငံဖြစ်တာနဲ့ညီအဖက်ဖက်ကနေလည်းတည်ထွင်ကြံစည်မှုလုပ်ငန်းချဲ့ထွင်မှုစတာတွေကိုစီးပွားရေးလုပ်ငန်းရှင်များအစဉ်တစိုက်ဆောင်ရွက်နေဖို့လိုအပ်ပါတယ်ဒီလိုမှမဟုတ်ရင်တော့ဈေးဝယ်စီးပွားရေးစနစ်ထဲမှာကျွန်တော်တို့တော်တော်များများအရှုံးတွေနဲ့ပဲရင်ဆိုင်ရမှာဖြစ်ပါတယ်တိုးတော့လေစီးပွားရေးလုပ်ငန်းဆိုတာအရင်ရှိမှသာဆက်လက်ချဲ့ထွင်နိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့တယောက်တည်းအားနဲ့စာရင်ကျွန်တော်တို့အဖွဲ့လိုက်အင်အားကပုံမခိုင်မှာပါတယ်အဖွဲ့လိုက်အင်အားတဲ့စာရင်လည်းလူအင်အားများတဲ့အဖွဲ့ကပို့ပြီးတော့အင်အားတောင်းနေမှာဖြစ်ပါတယ်ကျွန်တော်ဒီလိုဆက်လက်ရှင်းပြနေမယ်ဆိုရင်မိတ်ဆွေတို့အနေနဲ့ခေါင်းရှုပ်သွားမယ်ထင်ပါတယ်ဗျ။ဒါကြောင့်ဥပမာလေးနဲ့ပေးတာပို့ပြီးတင်တော်မယ်ထင်ပါတယ်။ဆိုကြပါစို့ကျွန်တော်မှာလန်နေကပိုင်နေဆိုပါတော့ဗျာ။ကျွန်တော်နှစ်စဉ်စဘာ180ထွက်နေတယ်ပေါ့။ဒါပေမဲ့ကျွန်တော်ကတိတ်ပြီးအားမရဘူးဗျာ။ဘာလို့လဲဆိုတော့ကျွန်တော်ထောက်ထက်စဘာတစ်မျိုးကိုလည်းစမ်းပြီးစိုက်ကြည့်ခြင်းတယ်။အပြီးမှကလည်းနောက်တဲ့2ဧကလောက်ကအဆင်သင့်ရှိနေတော့ကြောင့်မလို့ကျွန်တော်တို့အဆင်ပြေတယ်။ဒါပေမဲ့ပြဿနာကကျွန်တော်ဝယ်ဖို့အတွက်ငွေအပေါ်ကမရှိပြန်ဘူး။အဲ့တော့ကျွန်တော်ကရွေးချယ်တာနှစ်ခုပေါ်လာပါတယ်။ပထမတစ်ခုကကျတော့ပတ်စံချီးမှာလား။နောက်တစ်ခုကကျတော့ကျွန်တော်အနေနဲ့စူပေါင်းစပေါင်းလုပ်မလားဆိုတာပါပဲ။ဒါမှလည်းကျွန်တော်ရဲ့စေကူးစိတ်တန်းတွေကိုကောင်းတယ်ဖော်လို့ရမှာဖြစ်ပြီးတော့ဈေးကွက်ထဲမှာလည်းစားသုံးမှုတွေနဲ့စဘာအတစ်တစ်မျိုးစမ်းပြီးတော့စားသုံးမှုရရှိမှာဖြစ်ပါတယ်။စကားမဆက်ကျွန်တော်ဒီကြားထဲမှာစီးပွားရေးအသုံးလေး3လောက်ကိုမိတ်ဆက်ပေးနေဗျ။ပထမတစ်ခုကတော့ SX အထက်ကဥပမာဆိုလို့ရှိရင်ကျွန်တော်ပိုင်တဲ့ပတ်စံတွေလဲတွေနွားတွေစတဲ့တန်ဖိုးရှိအရာတွေအနာဂတ်မှာအကျိုးပြုမဲ့ကျွန်တော်အကျိုးပြုလာမယ်ပိုင်ဆိုင်မှုမှန်တယ်များကိုကျွန်တော် asset လို့ခေါ်ပါတယ်။ဒါရင်လည်းကျွန်တော်လည်းထဲမှာစိုက်လို့ပြိုးလို့စဘာတွေဖြစ်လာတဲ့ခါမှာကျွန်တော်ဝင်ငွေရရှိမှာဖြစ်ပါတယ်။ဒါကြောင့်သူ့ကိုကျွန်တော် asset လို့ပေးထားပါတော့။ပြီးတော့ asset ဆိုတာကျွန်တော် liability နဲ့ equity နှစ်မျိုးပေါင်းပြီးတော့ရရှိလာတဲ့တန်ဖိုးတစ်ခုဖြစ်ပါတယ်ဗျ။နောက်တစ်ခုကကျွန်တော် liability သူကကျွန်တော်အနာဂတ်မှာကျွန်တော်ပြန်ပေးရမယ်တန်ဖိုးရှိတဲ့အရာတွေဖြစ်ပါတယ်။ကျွန်တော်ထက်ကဥပမာဆိုလို့ရှိရင်ကျွန်တော်စဘာစိုက်ဖို့အတွက်အရင်ပြိုးစဘာဝယ်ရမယ်ဒီတော့လည်းပတ်စံကုန်ပါမယ်။ဟောမြေရောသားတွေဝယ်ရမယ်ဒါလည်းပတ်စံကုန်မဲ့အရာတွေပါ။ပြီးတော့ကောက်ဆိုင်သမားတွေကိုကျွန်တော်လောရတွေကိုပေးချေဖို့ရှိပါတယ်။ဒါတွေအားလုံးက liability လို့ခေါ်ပါတယ်။ပြီးတော့ဒါအပြင်ကိုကျွန်တော်ကပတ်စံချေးလိုက်မယ်ဆိုလို့ရှိရင်ဒီငွေချေးထားရဆိုတာပြန်ဆက်ရမှာဖြစ်ပါတယ်။ဒါအပြင်အတိုးပါထပ်ပေးရမှာဖြစ်တဲ့တရားမို့သူလည်းပဲ liability တွေကိုရောက်ရှိသွားမှာဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့ equity ကကျတော့ကျွန်တော်ပိုင်ဆိုင်မှုတွေထဲမှာပေးကြရှိတာတွေနှုတ်လိုက်တဲ့အခါမှာကျန်ရှိနေတဲ့အတရင်ပိုင်ဆိုင်မှုကိုပြောတာဖြစ်ပါတယ်။ဒါကြောင့်မလို့ equity ကိုကျွန်တော်ကအတရင်ပိုင်ဆိုင်မှုရဲ့လို့ဓာတ်ရိုက်ဘာသာပြန်လို့ရပါတယ်ဗျ။ဒါတွေဘာလို့ရှင်းပြနေရလဲဆိုတော့ကျွန်တော်ကပေးခဲ့တဲ့ဥပမာပါဆိုလို့ရှိရင်ကျွန်တော်နေပတ်စံချီးမှာလားဒါမှမဟုတ်စုပေါင်းစပေါင်းလုံးမလားဆိုရွေးချယ်စရာနှစ်ခုရှိပါတယ်။အဲ့တော့ပတ်စံချီးမှာလားဆိုတာကကျတော့ bond ဖြစ်ပြီးတော့ဒီ bond ဒီ liability ကိုထပ်တိုးစေတာဖြစ်ပါတယ်။နောက်ခုဖြစ်တဲ့စုပေါင်းစပေါင်းလုံးမလားဆိုတော့ကျတော့ကျွန်တော် stock share နဲ့သက်ဆိုင်ပြီးတော့ဒီ stock share ဆိုတာကလည်း equity နဲ့သက်ဆိုင်တာဖြစ်ပါတယ်ဗျ။နှစ်ခုစလုံးကတော့ asset ကိုထပ်ပြီးတော့တိုးစေတာတွေပဲဖြစ်ပါတယ်။ဒါပေမဲ့ဒီကနေ့ဗီဒီယိုလေးကကျတော့ကျွန်တော် stock နဲ့ပတ်သက်တာကိုပဲဆက်လက်ရှင်းပြသွားမှာဖြစ်တဲ့ကြောင့်မလို့ bond ဘက်ကိုတော့ဆက်ပြီးပြောမှာမဟုတ်ပါဘူးဗျ။အဲ့တော့ကျွန်တော်ကတန်ဖိုးလေးတွေထည့်ပြီးစဉ်းစားကြည့်အောင်ဗျာကျွန်တော်ရဲ့လေလုပ်ငန်းမှာဒီနေ့ထဲမှာ assets တွေ350ရှိတယ်ဆိုကြပါစို့ပေးစရာရှိတာတွေအကျွေးတွေအတိုးတွေစတွေဟာဒီနေ့တွင်းမှာ35သိန်းပေးရမယ်ဆိုရင်ကျွန်တော်ရဲ့အတရင်ပိုင်ဆိုင်မှု equity က15သိန်းရှိမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကလုပ်ငန်းဆက်လက်တိုးချဲ့ဖို့အတွက်ခုနကကျွန်တော်ပြောလေနေဧကဝယ်ဖို့အတွက်နောက်ထပ်15သိန်းကိုကျွန်တော်ထပ်မံလိုအပ်ပါတယ်ဒါကြောင့်ကျွန်တော်လိုအပ်တဲ့ဝေဘာနာကိုကျွန်တော်ကချင်းဝင်မယူဘဲနဲ့စုပေါင်းစပေါင်းလုပ်မယ်လို့ဆုံးဖြတ်လိုက်ပါတယ်။အဲဆိုချင်းဝင်ယူရဆိုတာကျွန်တော်ဘွန်းကိစ္စဖြစ်တဲ့ကြောင့်မလို့ကျွန်တော်ဒီဗီဒီယိုမှာထည့်မပြောတော့ပါဘူး။ဒါကြောင့်ကျွန်တော်ကစုပေါင်းစပေါင်းလုပ်မယ်လို့ဆုံးဖြတ်လိုက်တယ်။15သိန်းကိုကျွန်တော်share အဆောင်ရေး1500ပြီးလုပ်လိုက်တယ်။1500လို့ဒီဆောင်ကိုကျွန်တော်က1000လုံးနဲ့ကျွန်တော်ဒီလူတွေကိုpublic ချပြီးရောင်းမှာဖြစ်ပါတယ်။ဒီလိုမျိုးကျွန်တော်စပြီးရောင်းချတာကိုဘာလို့လဲလို့ခေါ်လဲဆိုတော့ initial public offering IPO လုပ်တယ်လို့ခေါ်ပါတယ်ဗျ။အဲ့တော့ဒီ share တွေကိုဝယ်လိုက်ရင်ဘာအကျိုးနဲ့ရသွားမလဲဆိုတော့မိတ်ဆွေတို့ဘက်ကမေးနိုင်ရင်ရှိပါတယ်ဟုတ်ပါတယ်ကျွန်တော်တို့ကဒီလုံရဲ့ share တချို့ကိုမိတ်ဆွေပိုင်ဆိုင်သွားပြီဖြစ်တဲ့ခါမှာဒီလုံရဲ့အကျိုးမြတ်ကိုလည်းအချိုးကျခံစား권ရရှိမှာဖြစ်ပါတယ်ဒီအမြတ်ငွေတွေကိုကျွန်တော်တို့က dividend လို့ခေါ်ပါတယ်ဗျရေရှည်အနေနဲ့ကြည့်မယ်ဆိုရင်လည်းဒီလုံကဈေးကွက်တွေမှာလားလာကောင်းလာလို့ share ဈေးတွေတက်လာမယ်ဆိုရင်လည်းပြန်ရောင်းရင်အမြတ်ဆုံးတစ်ခုရရှိနိုင်ပါတယ်ဥပမာပေးရမယ်ဆိုရင်1998ခုနှစ်မေလ15ရက်နေ့လောက်ကအမေဇုံကုမ္ပဏီကသူ့ရဲ့ share တွေကိုစတင်ပြီး IPO လုပ်ခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော် share တစ်စောင်ကို$18နဲ့ရောင်းချခဲ့တယ်အဲ့ဒီအချိန်ကာလကသာဒေါ်လာ1000ဘိုးကိုဒီ share တွေဝယ်ထားမယ်ဆိုလို့ရှိရင်အဲ့ဝယ်ထားတဲ့လူတိုင်းအခုချိန်မှာဒေါ်လာ12သန်းမြတ်တန်ကြီးကိုပိုင်ဆိုင်ထားသူတွေဖြစ်နေပါပြီအဲ့တော့ share ဈေးတစ်ဖြည်းတက်လာတာကိုကျွန်တော်ဒီမှာပြောပြချင်တာပေါ့နော်ဒီလိုကုမ္ပဏီတွေများစွာရဲ့ share တွေကိုရောင်းချဝယ်ချတဲ့ဈေးကွက်ကြီးကိုကျွန်တော်တို့က stock share ဈေးကွက်ရဲ့လို့ခေါ်ပါတယ်ဘာလို့ဒီအကြောင်းကိုကျွန်တော်ပြောပြဖို့စိတ်အားထက်သန်နေတယ်ဆိုတော့ကျွန်တော်မြန်မာပြည်မှာတမန်များသောလူတွေက
ပတ်စံတွေအပိုလေးတွေဖြစ်လာပြီဆိုလို့ရှိရင်ရွှေဝယ်စုကြမယ်ဆိုတော့သူကပိုပြီးများပါတယ်ဗျဒီလိုရွှေဝယ်စုခြင်းကတိုင်းပြည်တိုးတက်ဖို့ဆောင်ရွက်နေတဲ့နိုင်ငံတကာနိုင်ငံတို့တော့တိတ်ပြီးအကျိုးဖြစ်ထုံးမှာတော့မဟုတ်ပါဘူးဗျရွှေထက်စားလို့ရှိရင်ဘဏ်မှာငွေစုခြင်းကမှလုပ်ငန်းလက်ပတ်ငွေအထောက်အကူပြုနိုင်ပါသေးတယ်အဲ့တော့ဘဏ်ကကျတော့ဘလို့အထောက်အကူပြုတာလဲဆိုတော့ကျွန်တော်နည်းနည်းလေးအသေးစိတ်တော့မဟုတ်ဘူးเนาะအကြံဉာဏ်ရှင်းပြမယ်ဘဏ်လို့ပုံကကျတော့ငွေလာစုရလို့ကျတော့အတိုး900ခန့်ပေးတယ်ဆိုလို့ရှိရင်လုပ်ငန်းလဲပတ်ဖို့အတွက်ငွေလာချေးရလို့ရှိတယ်ငါလုပ်ငန်းလုပ်ဖို့အတွက်ငွေချေးခြင်းလို့ဒါမျိုးကျတော့သူက1200ခန့်လုံးအတိုးနဲ့ပြန်ချေးတယ်ကြားနေသူက9ခန့်တော့ကိုသူကစားတယ်9ခန့်လုံးစိုးစားရဆိုတာအဲ့တော့ဘဏ်ဝန်ထမ်းတွေရဲ့လုံအားဒါမျိုးတွေပေါ့နော်ဒါမျိုးတွေအတွက်သူကယူရပေါ့ဒါအကြမ်းမြင်သဘောလေးပါဒါကြောင့်ရွှေထက်စားလို့ရှိရင်ဘဏ်မှာငွေစုခြင်းကတိုင်းပြည်တွေအထောက်အကူပြုပါသေးတယ်ဘဏ်မှာငွေစုခြင်းထက်ကျွန်တော်အမြင်ပေါ့နော် share ဝယ်ယူကစားခြင်းကပို့ပြီးတော့အကျိုးဖြစ်ထွန်းစေမယ်လို့ကျွန်တော်ကတော့ပြင်ပါတယ်ဗျကျွန်တော်မှတ်သားမိသလောက်ကတော့မြန်မာနိုင်ငံမှာ2016ခုနှစ်ကစလို့ stock share ဈေးကွက်ကိုစတင်ခဲ့ပြီးတော့ယခုလက်ရှိမှာကုမ္ပဏီ6ခုသာ share ဈေးကွက်ထဲကိုရောက်ရှိနေတာဖြစ်ပါတယ်နိုင်ငံတကာနိုင်ငံရဲ့စီးပွားရေးတိုးတက်မှုဟာဒီ stock share နဲ့အများကြီးသက်ဆိုင်လို့နေပါတယ်ဗျဥပမာကျွန်တော်တို့နဲ့နီးနီးစပ်စပ်မှာရှိတဲ့ဗီယက်နမ်နိုင်ငံမှာဆိုရင်2010ခုနှစ်ကစလို့ stock share ဈေးကွက်ကိုစတင်ခဲ့ပြီးတော့ယခု10နှစ်တာကာလ2010ဆိုတော့10နှစ်တာကာလရှိပါတော့10နှစ်တာကာလအတွင်းမှာ stock share ဈေးကွက်အတွင်းကုမ္ပဏီပေါင်း300ကျော်ရောက်ရှိပြီးလည်ပတ်နေပြီဖြစ်ပါတယ်ဗျလက်ရှိမြန်မာနိုင်ငံရဲ့ stock share ဈေးကွက်အခြေအနေကိုလေ့လာခြင်းနဲ့ဆိုရင်တော့ဒီ link လေးမှာတွားရောက်ကြည့်ရှုနိုင်ပါတယ်ဗျဒါကြောင့်ဈေးကွက်စီးပွားရေးစနစ်အတွင်းမှာလုပ်ငန်းတွေအဆင်ပြေစေဖို့တီထွင်မှုတွေအသစ်တွေပေါ်ပေါက်လာစေဖို့အတွက်ငွေကြေးတွေဟာဈေးကွက်ထဲမှာလည်ပတ်နေဖို့လိုအပ်ပါတယ်ဗျရွှေဆိုင်တွေပဲချမ်းသာလာမယ်ဆိုရင်တော့နည်းနည်းစဉ်းစားကြရတော့ရှိပါတယ်ဒါကြောင့်မို့ဒီကနေ့ရဲ့ business corner ကနေကျွန်တော် stock share အကြောင်းလေးကိုမိတ်ဆက်ပေးရင်းနဲ့ဒီတစ်ပတ်တော့နားပါအောင်ပဲဗျကျွန်တော်ဘလော်လေးကနေအပတ်စဉ် corner လေးကိုအလှည့်ကျတင်ဆက်နေတာဖြစ်ပြီးတော့နောက်ဘက်အလှည့်ကျတဲ့ corner ကတော့ political science corner ဖြစ်ပါတယ်ဗျဒါကြောင့်ဒီလိုစိတ်ဝင်စားစရာကောင်းတဲ့ topic လေးတွေကိုနားထောင်ဖို့အတွက်ကျွန်တော်ဘလော်လေးကို Facebook မှာဆိုရင်တော့ CFast YouTube မှာဆိုရင်တော့ subscribe လုပ်ပေးကြပါဦးဗျာ